Hey guys, အားလုံးပဲမင်္ဂလာပါရှင် personal trainer သူထက်ဘူးသူဖြစ်ပါတယ်ရှင်ဒီနေ့ကတော့ပေါ့နော် full body home workout ကြီးကဆိုရင်ဖြင့်45 challenge လေးမှာဒီ37လေးဖြစ်သွားပါပြီရှင်ဒီ37လေးဖြစ်သွားပါဒီနေ့ကတောက်ကြလေးဖြစ်ပါတယ်ကောင်းတဲ့တောက်ကြလေးဖြစ်ပါစေကောင်းတဲ့ energy လေးရကြပါစေရှင်ကဲမနေ့ပြန်ဆုံးပြီးတယ်ပေါ့နော်ဒါဒီနေ့ဆိုရင်ဒီနေ့ကညောင်းညနေတညာကြီးပြင်ပန်းနေတာကိုပြချင်းကံကိုတစ်နိုင်တစ်ပိုင်းလုပ်နေတယ်ကိုနိုင်တစ်လောက်လေးလုပ်နေတယ်ပဲအပန်းလေးနဲ့အားယူချမယ်ပေါ့နော်ဒီမှာတော့ပြချင်းကံလေး10မျိုးဝင်ပေးထားပါတယ်တစ်မျိုးကိုတစ်မျိုး15ရက်3ကျော်ဝင်နိုင်15ရက်3ကျော်နော်မနိုင်တဲ့လူကတော့10ချိန်လေးကျော်ကနေပြီးတော့12ချိန်လေးကျော်လုပ်ပြီးလို့ရပါတယ်ရှင်ဒီဗီဒီယိုမြင်ရတဲ့သေးလေးပေးပြီးအသေးလေးတွေ share သွားပေးမယ်နော်ဒီပါပြီဆိုလို့ရှိရင်ဒီဗီဒီယိုလေးကိုဒေါင်းထားလို့ရတယ်ဖိထားလို့ရပါတယ်ရှင်ဒါလေးကအတူတူကပညာဒါနနေကြတဲ့ညဝင်ကြီးဖြစ်ပါတယ်ရှင်အခုကတော့ဝင်ထားတာချင်းချင်းချက်ဝင်ထားပေးပါတယ်လေ့ကျင့်ခန်းလုပ်နေတဲ့ကြောလေး shop ကိုပေးနေတော့ဒီမှာကြောလေ့ကျင့်ခန်းလေးနဲ့ဝင်ထားပေးပါတယ်ရှင်ချင်းချင်းချက်လေးဝင်ထားပေးပါတယ်15ရက်လုံးကြောဝင်ပေးထားပါတယ်နိုင်တော့သွားပါမနိုင်လို့ရှိရင်တော့10ချိန်4ကြောဒါမှမဟုတ်12ချိန်4ကြောဝင်ပေးလို့လည်းရပါတယ်ရှင်ပြီးပါပြီဆိုရင်တော့ဒီချက်မိတ်ချက်မှာခုံနိုင်တဲ့လူကတော့ခုံလို့ရတယ်မခုံနိုင်လူက1နဲ့သွားပြီးထားပါတယ်ရှင်ဒီနောက်ကတစ်ခုဝင်ပေးထားပါတယ်နောက်တစ်ခုကကျတော့ဒီအပေါ်လေးဒူးညွှန်ပြီးတက်မယ်ပြီးလို့ရှိရင်လည်းမောင်းလေးတွေပါလေးလေးချိန်လေးအပေါ်အောက်မျိုးဆက်ပြီးပေါ့နော်မျိုးဆက်ပါလေးလေးချိန်လေးတွေဖြစ်ပါတယ်ရှင်ဒါတွေကိုပညာမ1ကို15ရက်သုံးကျော်တော့ဝင်ပေးထားပါတယ်ရှင်နိုင်ရင်တော့ဆက်သွားလို့ရပါတယ်မနိုင်ရင်တော့လေဒီဆက်ကြီးဒီကျော်ကိုပညာမ1ပေါ့နော်လေးချိန်ကလည်းခုလုပ်ပြီးတိုင်းကိုဆက်ဆက်ကအမောပြလို့ရပါတယ်ရှင်ကိုကလေးချိန်ကကို10မျိုးနိုင်တော့မှာကိုက9မျိုးပေါ့နော်9မျိုး6မျိုး6မျိုးလောက်လုပ်နိုင်လို့ရှင်တော့ပိုကောင်းတာပေါ့နော်အားလုံးကိုလုပ်ဖို့လည်းဖိတ်ခေါ်ပါတယ်ရှင်ဒါဒီကကြတော့ဒီရက်နဲ့ပြီးသွားတယ်လေးချိန်ကနေတော့မဟုတ်ဘူးနော်နေ့လို့နေ့တိုင်းလုပ်နေဆိုလို့ရှိရင်တော့ခန္ဓာကိုယ်ချင်းလေးကျမပြရပါမယ်ပြီးသွားပြီဆိုချင်းလေးထွက်ပြီးတော့ချင်းလေးနဲ့ထွက်မယ်ပြီးတော့အကြောင်းရပြီးမယ် story တွေရောစီမယ်ပေါ့နော်ဒါကြောင့်မလို့ချင်းလေးချိန်ကလုပ်ဖို့ပြီးဖို့ပဲအပြည့်ဖို့ပြောချင်ပါတယ်ရှင်အားလုံးကိုလုပ်ဖို့လည်းဖိတ်ခေါ်ပါတယ်ရှင်ပြီးသွားပြီဆိုတော့ sumo squat ဝင်ထားပေးပါတယ် sumo squat ဒီမှာကျွန်တော်ဓာတ်မြေလုံးလေးသုံးထားပြီးပါဓာတ်မြေလုံးကိုင်ထားပြီးတော့ဒါဆိုလက်မောင်းလေးနဲ့ပါသွားမယ်လက်မောင်းလေးပါသွားမယ်ပြီးလို့ရှိရင်အောက်ပိုင်းဆိုလို့ရှိရင်အတွင်းပေါင်းလေးချိန်နဲ့ဒီမှာပြီးအောက်ပိုင်းတစ်ခုလုံးထိရောက်တဲ့ချိန်နဲ့လည်းမျိုးဆက်လေးချိန်ကလေးဖြစ်ပါတယ်ရှင်ဒါလေးကို15ရက်သုံးကျော်ဝင်ပေးထားပါတယ်အဲ့ဒီပြီးနဲ့မမှန်ထားမယ်ရှုပ်လုပ်ပေးမယ်ခိုင်းတဲ့ညမှာရှုပ်ရဲ့အပေါ်ရောက်ရှင်လုပ်ပေးမယ်ရှုပ်လုပ်မယ်15ရက်သုံးကျော်ပေါ့နော်နိုင်ရင်တော့12ချိန်နိုင်ရင်တော့10ချိန်ကျော်10ချိန်မနိုင်ရင်တော့10ချိန်ကျော်အားလေး12ချိန်ကျော်ဝင်ပြီးလို့ရပါရှင်နိုင်ရင်ဆက်သွားပေါ့နော်ဒီနေ့ချိန်ကတော့ရှင်ကြီးရဲ့လုပ်နိုင်တဲ့ဆို15ရက်သုံးကျော်သွားပြီပါရှင်အားလုံးပဲစီမီလေးကြပါကြပါစေရှင်နောက်ထပ်ဗီဒီယိုတွေမှာဆုံပါအောင်မယ်ရှင်အားလုံးပဲကျေးဇူးပါတတာပါ